ဒီနေ့ကဘာမှာမနက်ရဲ့နော်တကိုးကြီးတဲ့မနက်ရဲ့ရှုပ်ထွေးတာတွေကိုတပည့်တော်တို့ကတကယ်တမာတရားနဲ့မှနော်မဖြေရှင်းဘူးဆိုရင်ပြီးကိုပြီးမှာမဟုတ်ရောက်လာမှာမဟုတ်အဲ့တော့ဘုရားသခင်ကလူကိုထားဖို့အတွက်ပထမနေ့မှာအလင်းကိုဖန်ဆင်းလိုက်တယ်ကဘာလုံးကြီးကအလုံးကြီးဖြစ်တဲ့အတွက်နော်တချမ်းကမှောင်တယ်တချမ်းကလင်းတယ်အဲ့တော့ဘုရားကနေ့နဲ့ညကိုပထမနေ့မှာအလင်းကိုနေ့သုံးပြီးတော့နေ့နဲ့ညကိုဖန်ဆင်းတယ်ဒုတိယနေ့ကျတော့ဒီကဘာရေလုံးကြီးရဲ့အလေကောင်မှာဒီမိုးမြတ်နှစ်ချက်ကြီးကိုဘုရားဖန်ဆင်းလိုက်တယ်ကြွားရေးထားတယ်နော်ဒီမှာတဖန်ဘုရားသခင်ကရေအလေ၌မိုးမြတ်နှစ်ချက်ကိုဖြစ်စေနည်းနည်းချက်ကဖန်ဆင်းထားတာသူ့သဘာဝရှိဖန်ဆင်းထားတာဒီအပြာရောင်ကြီးဆိုတာဖန်ဆင်းထားတာတကယ်ကြတော့ပတ်တယ်ကအလုံးရှိတဲ့အတွက်တော့ပြသွားတာမဟုတ်ဘူးလားမဟုတ်ဘူးကဘာကြီးရဲ့အလေကိုရှင်ပြပြန်လာတာကဘာလုံးကြီးရဲ့အလေမှာမိုးမြတ်တစ်ချက်ကိုထည့်တယ်ဒီမိုးမြတ်ရဲ့ကဘာအပြာကြီးလို့ပကြီးတောင်ရှိတယ်နော်ဆရာမမရှိဘူးကဘာကြီးကအလုံးကြီးနဲ့လေထောက်တင်နေအဲ့ဒါကတော့ဒါသူများတွေထင်တာတကယ်အမှန်တရားကြတော့အခုတကယ်အသိပညာတွေတိုးတက်အောင်ဖခင်လှုပ်ပေးလိုက်တဲ့ခါကျတော့ဘာလို့လိုက်လဲဒီကဘာကိုကြီးတဲ့အခါမှာကဘာလုံးကြီးကအလုံးကြီးလေနေလိုပဲလလိုပဲအလုံးကြီးလေခဏဆရာမကြီးဖြတ်ပြောကြလို့ပါဆရာမကြီးတို့ဟိုဆာမခရစ်စတိုတယ်တို့ပါဟုတ်အသက်ခံခဲ့ရတယ်ဆရာမကြီးကျမ်းစာအရာကဘာလုံးတယ်လို့ပြောလို့အသက်ခံခဲ့ရတဲ့သမိုင်းတွေအမေရိကမှာရှိတယ်နော်အဲ့နေရာလဲဥစဉ်ရောက်ခဲ့တယ်အရှင်ပြမဟုတ်ပြောချင်တာကကျမ်းစာအတိုင်းကိုကဘာကြီးကအပြားကြီးပါလို့ပြောတာမဟုတ်ဘူးအလုံးကြီးပါသိပ္ပံပညာရနေမင်းကြီးလဲနေတာနေမင်းကြီးကိုတော့ဒီလိုကဘာကြီးကိုနေရလဲနေတာပါလို့လူတွေပြောမှမဟုတ်ဘူးသူကကဘာကနေကိုလဲနေတာကဘာပူကြီးတယ်လို့နေရပူကြီးတယ်လို့ပြောလဲပြောအသက်ခံအောင်ဒါတွေကဆရာမကြီးခရီးယန်သမိုင်းမှာရှိခဲ့တယ်အဲ့တော့ကဘာကြီးကအပြားကြီးပဲအောက်ကဓာတ်တွေနဲ့ဆရာမကြီးကျမ်းစာထဲမှာသိချင်ကြည့်တပည့်တော့ကဘာကြီးရဟလားလုံးပါတယ်ဆိုတာဒီနေ့ကဘာကြီးတစ်ခုလုံးလက်ခံနေရပြီလေကဘာကြီးကလုံးပါတယ်ဆိုတာမှန်တယ်လေအဲ့တော့ဒေါင်းနဲ့ထောက်ထားတဲ့အပြားကြီးကိုလည်းပြားပါတယ်လူလက်ခံခြင်းတဲ့လူတွေလည်းလက်ခံဖို့တာတော့ဟုတ်အဲ့တမန်ကျမ်းစာမှာပါဟုတ်ဆက်ပြောပါအဲ့လေတပည့်တော့ပြောကျမပြောချင်တာ point ကိုမရောက်ဘူးဘုန်းကြီးရဲ့အစွဲကိုတပည့်တော့ချွတ်ကျမချွတ်လို့မရဘူးဖြစ်နေသေးတယ်ကျမပြောချင်တဲ့စကားတွေအမှန်တရားတွေကအေးအေးဆေးဆေးပြောမှမေးပါဟုတ်လားဟောတော့ပါတယ်ဆရာမကြီးဟုတ်ကဲ့မေးပါကျွန်တော်တို့ဓမ္မတိအရေးကြီးဆုံးချက်ကျွန်တော်မေးပါဟုတ်ကဲ့မှာအမှန်တရားကဘယ်ဟာကြောင့်မှန်တယ်လဲမှန်တရားဘာကြောင့်မှန်လဲကြောင့်မှန်တာလားမှန်တရားကြောင့်မှန်တာဖယားစကားကြောင့်မှန်တာအဲ့ဒါဆိုဆရာမကြီးပြောပြီစစ်မှန်တဲ့ဖယားရဲ့စကားကြောင့်မှန်တာအဲ့ဒါဆိုဆရာမကြီးသာဝရဖယားကြောင့်မှန်တာအခုကနေဖရလုံးရှိတယ်အော်ဒီကဘာဘူးအတွက်ကတော့တလုံးမဲ့ပေါ့ဒဇင်းမဲ့ပေါ့အဲ့ဒါဆိုဆရာမကြီးပြောပြပြီဒီကမြောက်စာရှိတယ်လောက်ဘယ်နဲ့သေးရှိလဲဒီကဘာအတွက်ကဖယားသခင်ကနေတလုံးလတလုံးမဲ့ဖန်ဆင်းတာမဟုတ်ဘူးစัจ java လာအတွက်မဟုတ်ဘူးဒီကဘာအတွက်အဲ့တော့ဆရာတို့လေကျမပြောလိုက်မယ်နော်ဘုရားဖန်ဆင်းတဲ့ဟိုကကျမကြီးနေတလုံးပဲဖန်ဆင်းခဲ့တယ်လလည်းတလုံးပဲဖန်ဆင်းခဲ့တယ်အဲ့ဒါဒီကဘာအတွက်လေဘယ်ဒီကဘာမဟုတ်သူဆရာလိုက်စာကျမ်းစာတစ်ချက်ပြဖတ်ကြည့်လိုက်ပါဦးဆရာကြီးရတယ်အခုကျမပြောမယ်ပြောပြချင်တာကဟိုဘာလောကမှာဖြစ်တဲ့အမှန်တရားအားလုံးဒီအမှန်တရားကြောင့်မှန်တာဘာသာတရားကြောင့်မှန်တယ်ဘာမှမရှိဘူးလောကအဲ့ဆိုတရားမင်းဆိုတဲ့အဓိပ္ပာယ်ကိုဆရာတို့သဘောပေါက်လားတရားတွေဆိုတော့အကြောင်းအရာအားလုံးရဲ့မင်းဘယင်တကာတို့ရဲ့ဘယင်ဆိုတဲ့အရာဟာအဲ့ဒီထာဝရဘုရားတစ်ပါးပဲရှိတယ်နော်ဘုရားဆိုတာတဆူလည်းရှိတယ်အများကြီးမရှိဘူးဘုရားတဆူလည်းရှိတယ်ဆိုကျွန်တော်ဘုရားတဆူလည်းကျွန်တော်ပြောပြအောင်နော်ဟုတ်ကဲ့ပြောပါကျွန်တော်ဘုရားတဆူလည်းရှိတယ်ဘုရားစကားတူတယ်လားမတူတယ်လားဘုရားတဆူလည်းရှိတဲ့ဘုရားကတော့သူ့စကားအတိုင်းဟာဘယ်တော့မှမပြောင်းလဲဘူးထာဝရဘုရားဖြစ်တယ်ဘယ်တော့မှပြောင်းမပြောင်းလဲဘူးသူ့ရဲ့စကားကကာလအနန္တနဲ့ဆိုင်နေဘယ်တော့မှမပြောင်းလဲဘူးသိကြပြီနော်သိကြတယ်အကဲဟုတ်ပြီကျွန်တော်တို့အဲ့ကပထမဆုံးတော့မောရှေလက်ထက်ပါဟုတ်လားနော်အသက်ဘာပြရမလဲအသက်အဲ့ဒါကအဲ့ဒီလူတွေကမဟုတ်အဲ့ဒီလူတွေကစိုးလွန်းအဲ့ဒီအမင်းကိုထုတ်တာဟုတ်လားနော်ဟုတ်တယ်မလားအဲ့ဒီစကားကိုပဲထာဝရဘုရားပဲခရစ်တော်လက်ထက်ကျတော့ဘလို့ဖြစ်သွားတယ်အဲ့ဒီတဲ့တောင်ဆိုးသွားသေးတယ်ပြောင်းပါမလားမပြောင်းဘူးလေမပြောင်းဘူးသူများမယားကိုပြမာတဲ့မျက်စိနဲ့ကြည့်မိရင်တောင်မင်းမျက်စိကိုထုတ်ပလိုက်ပါတဲ့အဲ့လိုတောင်ပြောတယ်နော်လက်ကမကောင်းမှုပြုရင်လည်းမင်းလက်ကိုမင်းဖြတ်ပလိုက်ပါရှင်းတော့စကားကိုပဲတွေ့တော့ဆရာမကြီးကို
ပါတယ်လို့ပါတယ်အခုကျမပြောမယ်ဖယားကဖယားပဲနော်ချစ်ချင်းမြတ်တာဖယားတရားကဥပဒေကဥပဒေပဲအဲ့တော့ဆရာတို့ကဥပဒေနဲ့တရားနဲ့မရောနဲ့လေဥပဒေနဲ့တရားနဲ့မရောနဲ့ဥပဒေကဥပဒေပဲကိုညီမဖြစ်စေသားသမီးဖြစ်စေကောင်းကင်ဘုံထပ်ပြောမှာကောင်းကင်ဘုံဘယ်နှခုရှိတယ်နော်ကျန်းစာထဲမှာတော့3တက်ပဲရှိတယ်ကောင်းကင်ဘုံဘယ်နှခုရှိရကျန်းစာထဲမှာတော့ကောင်းကင်ကျမတို့ကဘာအတွက်ကောင်းကင်3တက်ပဲရှိတယ်ကောင်းကင်ဘုံတစ်ခုပဲရှိရမှာမဟုတ်ဘူးလေ3တက်ရှိတယ်ဒီကဘာအတွက်ဒီကနေမြင်ရတဲ့အပြာကြီးရပထမတက်ကျယ်တွေကဒုတိယတက်ကျယ်တွေကိုကြော်လိုက်ရင်တတိယကောင်းကင်ဘုံဆိုတာမှာဘုရားသခင်ရှိတယ်ဒါကျမ်းစာအတိုင်းပဲအဲ့ဒါဟုတ်တယ်လေကျမ်းစာတိုင်းရှိပြီအဲ့ဒီကောင်းကင်ဘုံကိုဖယားကိုယုံကြည်တဲ့သူတွေရောက်မှာမဟုတ်လားယုံကြည်တယ်ဆိုတာလည်းအပေါ်ယံယုံကြည်လို့မရဘူးအရက်တောက်ပြီးယုံကြည်လို့မရဘူးနော်ဆေးလေးတောက်ပြီးယုံကြည်လို့မရဘူးညညနာတွေလုပ်ပြီးယုံကြည်လို့မရဘူးတကယ်ကိုဖယားရဲ့စိတ်သဘောရပြီးတော့ကဖယားရဲ့ဝိညာဉ်တော်ကိုရတဲ့သူတွေပဲသွားရမှာအဲ့ကောင်းကင်ဘုံကခုနကပြောဟုတ်ပြီကောင်းတဲ့သူတွေယုံကြည်တဲ့သူတွေရောက်မှာမဟုတ်ဘူးလားမဟုတ်ဘူးကောင်းတိုင်းမမှန်ဘူးနော်ကောင်းလဲကောင်းရမယ်ဖယားရဲ့နှုတ်ကပတ်တော်အတိုင်းဖြစ်ရမယ်ဟုတ်ပြီပြောဘယ်လိုသူတွေရောက်မှာလို့ဆိုရင်ပြောအခုနပြောပြီးလေမဟုတ်ဘူးနော်ကျမတို့ကလေကောင်းကင်ဘုံကကျွန်တော်ပြောလေကျွန်တော်လာကြတာဆရာကြီးတို့စီကျွန်တော်ဒီရောက်လာပြီကျွန်တော်မန်းလေးပါဖြစ်တယ်လို့မဟုတ်အခုကျမပြောမယ်ဘယ်လောက်ပဲဝေးဝေးပါအားလုံးကဘာကြီးကတော့ကျင်းလေးပါပြောပြအောင်ကျွန်တော်ကောင်းကင်ဘုံဘယ်တစ်ခုရှိရမှာလဲကောင်းကင်ဘုံကတတိယကောင်းကင်ဘုံတစ်ခုရှိတယ်ဟုတ်တယ်တတိယကောင်းကင်ဘုံရှိတယ်ဟုတ်တယ်လက်ခံပြီးတော့ဆရာမကြီးတတိယကောင်းကင်ဘုံတစ်ခုလည်းရှိတယ်ဟုတ်တယ်အဲ့ဒီကောင်းကင်ဘုံဆရာမကြီးတို့ဂျူးတွေတက်ခွင့်ရှိတာဖယားလက်ဝက်ကတိုင်မှာကျမတို့အာရန်အေးဝါကြောင့်မနက်စကားကိုနားထောင်ပြီးတော့ဖယားစကားနားမထောင်ပြီးတဲ့အပြစ်ကြောင့်ဟုတ်လေဂျူးတက်ခွင့်ရှိလားပဲကျွန်တော်ပေးတာမဟုတ်နားထောင်လေဂျူးဆိုတာအစတုန်းကဖယားသခင်ကဒီကဘာအတွက်ဘုန်းတော်ထင်ရှားဖို့ရွေးထားတာဖယားသခင်လာဝင်စားဖို့အတွက်ယူဒလူမျိုးနော်ယူဒလူမျိုးထဲမှာဝင်စားမှာဖြစ်တဲ့အတွက်ဖယားယူလူမျိုးတွေကို12မျိုးဒါလောက်ထားတာနောက်ဖယားသခင်ကယူဒအမျိုးမှာဝင်စားပြီးတဲ့ခါကျတော့ယူလူမျိုးတွေခရစ်တော်နာယူဒလူမရှိဟေလေသလူမရှိလို့ပါပြီလေမရှိတော့ဘူးလေသူတို့ကို AD 34မှာဂျူးလည်းမရှိတော့ဘူးအားလုံးဟာလူပဲဒီဖယားပဲသူ့စာဖတ်ပြီးတော့အခုခရစ်ယာန်ကောင်းကင်ဘုံရောက်ဝင်မရှိတော့တခါဆက်ကြည့်တယ်မဟုတ်ဘူးအစ္စရာနေလေသူတို့တတ်နေတဲ့တိုးတွေနွားတွေဟာဒီငါအာရန်အေးဝသိမဲ့အစားဘုရားသခင်ကတိုးလေးကိုတတ်တဲ့အတိတ်ပဲဟာအာရန်အေးဝသိမဲ့အစားဘုရားသခင်လာပြီးအသေးခံပြီးမဲ့လူတွေသိမဲ့အစားငရဲမရကြမဲ့အစားနော်ဘုရားသခင်အသေးခံပေးပြီးတော့ဆက်ပေးမယ်ဆိုပြီးတော့ဘုရားသခင်ကလာဆက်ပေးတာလေလာဆက်ပေးအဲ့ဒါကိုမွတ်စလင်တွေသိသွားရင်အခုနားထောင်အဲ့လိုမင်းနေတယ်သူတို့တက်နေတဲ့နွားလေးတွေတိုးလေးတွေဟာဖယားကိုပြစ်မှားတဲ့အတွက်နော်ဖယားလာအသေးခံမယ်ဆိုတဲ့ပုံစံနဲ့တက်နေတာဆိုတာကိုနားလည်ပြီးတော့ယေရှုကိုယ်တိုင်ဖယားကိုယ်တိုင်လာအသေးခံတာကိုသူတို့လက်ခံရင်သူတို့ကအခုကျတမန်တော်လောက်ပဲလက်ခံတယ်ဖယားလို့လက်မခံဘူးအဲ့လိုလက်ခံရင်မွတ်စလင်တွေလည်းကောင်းကင်ကိုရောက်မှာပဲသူတို့ကလည်းဒီဥစ္စာဒီထောင်းတော့ဖယားလို့ပြောတယ်ဟုတ်တယ်ဖယားချင်းတူတူဟုတ်တယ်ကောင်းကင်ဘုံတက်ခွင့်မရှိဘူးဒီဖယားတူတွေအဖြစ်တွေတက်တာမဟုတ်ဘူးအဲ့ဒီပြဿနာတွေကိုရှင်းပြဖို့ရအတွက်ကျမကိုတဏှာကြီးတော့ပဲအချိန်ပေးအဲ့ဒီဥစ္စာမဟုတ်ဘူးဆိုရင်ကျမလုံးဝအရှုံးပေးလိုက်မယ်ကျမကိုရန်ကျမ်းဟုတ်ဘူးလားကိုရန်ကျမ်းကကျမတို့ဒီမောရှေရေးထားတဲ့ကဘာဦးကျမ်းတော်လေထွက်မြောက်ကျမ်းဝိပုယကျမ်းတော်လေကျမ်းတရားဟောရာကျမ်းအဲ့ဒီဥစ္စာတွေကိုသူတို့ကယူနေတာမွတ်စလင်ကအဲ့ဒါကျမ်းအောင်ထောက်ပြီးကျွန်တော်ပြောမယ်ကိုရန်ကျမ်းမှာဆိုရင်ပြပြောထားတယ်သူကဆရာမတို့ခရစ်ယာန်တွေဒီကောင်းကင်ဘုံတက်ခွင့်မရှိဘူးတဲ့ဟုတ်တယ်ဒါတော့သူတို့ပြောမှဖြစ်မှာလားကျမ်းစာအတိုင်းပြောထားတဲ့အတိုင်းကျမတို့တခုနဲ့ပြရမယ်ဆိုဒီဖျားစကားကဟုတ်တယ်ဒါမဲ့မဟုတ်ဘူးဖျားစကားကိုလူတွေကအမျိုးမျိုးလုပ်နေတာဖျားကတော့တစ်မျိုးတည်းပဲရှိတယ်ဗာလဲသူလက်ဝက်ကတိုင်းမှာအသေးခံပြီးစက်ပေးတာကိုမဟုတ်ဘူးဒါလူတွေလုပ်နေတာကျမ်းစာကတော့အဲ့လိုမလုပ်ဘူးကျမ်းစာကတော့ကျမ်းစာကအတီပဲကျမ်းစာအတီဆိုဂျူးကိုသွားရမယ်လေကျမပန်းနေပြီဂျူးလူမျိုးတွေကယေရှုကိုယ်တိုင်လာအသေးခံတာကိုလက်မခံဘဲနဲ့သူတို့ကအခုလက်မခံဘဲနဲ့အခုတည်းကသူတို့ကအခုလိုမျိုးဗာလဲတိုးနွားတက်ပြီးတော့ရစ်ပူတော်တာတွေကိုဆက်လုံနေတာတ
ကယ်ဆိုခရစ်တော်ကိုယ်တိုင်အသေးခံပြီပဲ လူနေနဲ့ဖန်တီးတာမဟုတ်ဘူးလား ဟုတ်တယ်လူတွေလုံနေတာကျန်းစာကအတိုင်းဆိုရင်အဲ့လိုမဟုတ်ဘူး ပြောတဲ့စကားရဆိုလူဖန်တီးလိုက်တာ ကဲဆရာတို့အဲ့လောက်အရန်အစွဲကြီးနေတာကိုဘယ်လိုနည်းနဲ့မှထုတ်လို့တော့ရမှာမဟုတ် ကျွန်တော်ကဂျူးစာလည်းဖတ်တယ်ဆရာမတို့ရဲ့ဘိုင်ဘယ်လည်းဖတ်တယ် ဟုတ်တယ် ကိုရန်လည်းဖတ်ဘူးတယ်ကျွန်တော်ကအကုန်ဖတ်ဘူးတယ် အာ ဆရာမခရစ်ယာန်ဘိုင်ဘယ်တော့တစ်ခုတည်းပြောနေတာကျွန်တော်ကဒီသုံးခုလုံးကြည့်ပြီးတော့ဆရာမကပြောပြနေတာ အခုကျန်းစာထဲမှာဘာပြောလဲသိလားမြင်းရဲ့အားနဲ့တဲ့လူရဲ့ပညာကိုဘုရားကမုန်းနေတဲ့လူရဲ့ပညာဟာမျက်ပွင့်လောက်ပဲရှိတယ်ပြီးရင်အကုန်ပြိုလဲသွားမယ်တော့ဆရာတို့ဘလောက်ပညာတက်ပြီးတော့ပြောနေတာလဲ အဲ့ဒါလွဲတယ်ဆိုတာဘာလို့လွဲတာလဲဆိုတာဒါကိုဘယ်ပညာရှိမှလက်မခံဘူး ဟောပညာရှိတိုင်းမှန်တာမှမဟုတ်ပဲ ဆရာမမဟုတ်ဘူးအဲ့ဒါနဲ့လွဲတယ်ဆိုတာဒါဘာလို့ကျွန်တော်ပြောတာလဲဖျားပေးသလောက်ပညာရတာမဟုတ်ဖျားမပေးတဲ့ပညာတွေလူတွေရနေတာ အော်ဒါတော့ဆရာတို့အယူကိုဒါလို့ဆိုရင်ကိုဆရာတို့တက်စင်အောင်မှားနေပြီ ဆရာတို့ယူမဟုတ်ဘူးပညာရှိတွေရဲ့အယူပညာ ပညာရှိတဲ့လူပဲလေအဲ့ဒီလူကိုဖန်ဆင်းတဲ့ဘုရားပြောတာပဲမှန်ပါဗော အဲ့တော့ကျွန်တော်ပြောချင်တာဖျားဒီဆရာမတို့ဓမ္မတိရေးကြည့်ဆိုဖျားစကားတစ်ခုနဲ့ဖြစ်အောင်ရင်လုပ်ပြအောင်ကျွန်တော်တို့ ဟာကျန်းစာတွေကတော့တခွန်းနဲ့ပဲ ကျန်းစာကဘယ်ကျန်းစာရောက်မလဲ တမကျန်းစာကဘာဦးကျန်းရောဓမ္မစစ်ကောဓမ္မဟောင်းရောယူရမှာ သူစာဒီမနဲ့လူဖန်တီးထားတာပို့ဖြစ်သွားပြီ ဟာ ယူကြမယ်ဆိုရင်ဂျူးစာဒီပထမပဲ ကဲအဲ့ဒါဆရာတို့ကမှန်လားမမှန်လားဆိုတာကို ဆရာမနောက်ဆုံးစာကိုယူမယ်ဆိုရင်ကျွန်တော်ပြောပြမယ်နော်အစ္စလာမ်စာကိုယူရမယ် ကဲဟုတ်ပြီကျမပြောမယ်အစ္စလမ်စာဆိုရင်ဖခင်က9ရက်မြောက်မှာဥပုသ်နေ့ကိုဖန်ဆင်းထားတယ် ဟုတ်တယ်ဗျာ နော်မိုဟာမက်ကိုအသုံးပြုပြီးတော့သူတို့တောက်ကြနေ့ကိုပြောင်းပလိုက်တယ်ဗုဒ္ဓဘာဒီခရိယန်တွေကလည်းတတမနေ့မှာဖခင်ရဲ့ဥပုသ်ကိုထားရတာနဲ့ပုယဟမင်းကိုအသုံးပြုပြီးတော့ပုယဟမင်းကမနက်ကသူ့ကိုအသုံးပြုပြီးတော့တနင်္ဂနွေနေ့ကိုဥပုသ်ပြောင်းပလိုက်တယ်အဲ့တော့လူလောက်တာတွေကအမှားပဲကျမ်းစာတွေကပြောတဲ့အတိုင်းကျမတို့ကဖခင်ရဲ့ဝိညာဉ်ရရမယ် ပြန်သွားလေဂျူးရဲ့စနေနေ့ကိုသွားလိုက်ကြပါလား မဟုတ်ဘူးဂျူးစနေနေ့မဟုတ်ဘူးဖခင်သခင်ရဲ့ဥပုသ်နေ့အဲ့ဒါ ဟုတ်တယ် ဂျူးဥပုသ်မဟုတ်ဘူး ဘာလို့ပြောင်းလဲ ဂျူးဥပုသ်မဟုတ်ဘူးအာရန်အေဝါကဂျူးမပေါ်ခင်ပေါ်နေတာလေအာရန်အေဝါစောင့်တဲ့ဥပုသ်ဖခင်သခင်ကအမှန်ကန်ထားတဲ့ဥပုသ်ကိုစောင့်ကြရမှာစောင့်တာတော့မှဖခင်နှစ်သက်တဲ့အကျင့်နဲ့စောင့်ရမှာ လိုက်တာဗျာကျွန်တော်ကတော့ အေးဆရာတို့ကိုတနာတယ်တော့ကျမအရန်ပြောပြခြင်းနဲ့ ဆရာမကြီးဘာလဲဆိုတော့ဆရာမကျွန်တော်ဆရာမရဲ့ကျွန်တော်တို့သနာနေကျွန်တော်ကသနာတော့ပြည့်ပြည့်ဘာခုနကျွန်တော်ပြောတဲ့အရေးကြီးဆုံးချက်ဖြစ်တဲ့ဆရာမကြီးမှာအရေးကြီးဆုံးဖြစ်တဲ့တာမန်ဒိဋ္ဌိလို့ခေါ်တယ်ဆရာမကြီးအမှန်တင်တတ်ဖို့လိုတယ်အမှန်မှန်တင်တတ်ဖို့ဆိုရင်ဒုတိယဒါဖန်ခွက်လားဒါရေလားဆိုဆရာမကြီးတိကျကောကောရမရှိတောက်တော့မရဘူးဖန်ခွက်လို့မသိဆရာမကြီးသုံးတော့မရဘူးအဲ့တော့အရိယဥစ္စာဟိုတာမန်ဒိဋ္ဌိအမှန်တရားကိုမြင်တတ်ဖို့အရေးကြီးတယ်အဲ့တော့အမှန်တရားဆိုတော့ဘယ်ကနေသာလာလဲဆိုတာကြီးဆရာမကြီးကအရင်တွေ့ရပါဆရာ အဲ့တော့ဆရာတစ်ခုလေးမှတ်ထား ကျွန်တော်ပြဿနာဘာနဲ့တူတယ်ဆိုတော့ကျွန်တော်တို့မြန်မာစကားရှိပါတွဲချီရခွက်တည်းဖားတဲ့ငယ်လို့ပေါ့နော်ဒီကျန်းလေးတစ်ခုတည်းပဲကြည့်နေတာကမားကြီးကိုမကြည့်တော့ကမားကြီးကတကယ်ဖြစ်ပြနေတာတွေကိုမကြည့်တော့ပဲတဲ့ကျန်းစာတွေနဲ့ဆရာမတို့အကုန်မကြည့်ဘူးဂျူးကျန်းစာလည်းအကုန်မကြည့်ဘူးအဲ့တော့ဘိုင်ဘယ်ကိုဘိုင်ဘယ်ပဲကြည့်တာလေဒီကိုရန်ကိုလည်းမကြည့်ဘူးကိုရန်ဘာတွေပြောတာလဲကိုရန်ငါတို့ဖျားငါတို့ကြတော့ဘလို့နေသားလဲဆရာမတို့ဒါတွေပြန်မကြည့်တာဘူးအကုန်လုံးဆရာမတို့ခြုံကြည့်လိုက်ဘာပြဿနာတွေဖြစ်လဲဆိုဆရာမအမှန်တရားကိုတွေ့ပါ ကဲဟုတ်ပြီ ဆရာမတို့ကဘိုင်ဘယ်လေးလောက်ကြည့်ပြီးတော့ဘိုင်ဘယ်လေးဟာကိုပဲကြိုက်ပြီးတော့ဘိုင်ဘယ်ဖြစ်နေတာဆိုပါရဲ့ ဟုတ်ပြီဒါတော့ဆရာတို့ရဲ့အယူဆပေါ့နော်ကျမပြောပြမယ်နော်ကျမတို့လူသားတွေရဲ့အခြေအနေကဘယ်လိုဟာမျိုးလဲဆိုရင်ဇလုံးကြီးတစ်လုံးနဲ့တူတယ်ဇလုံးတစ်လုံးနဲ့တူတယ်အသက်မရှိတဲ့ဇလုံးကြီးကိုကျမတို့မျက်စိနဲ့မြင်တယ်နော်ဇလုံးကကျမတို့ကိုမမြင်ဘူးအဲ့ဒီတိုင်းပဲဖခင်ရဲ့အကြောင်းအရာအပြည့်အစုံအကုန်လုံးကိုကျမတို့မမြင်နိုင်ဘူးဖခင်ကကျမတို့လူသားတွေပါလဲသပင်းပဲနှပင်းတောင်သိတယ်နာမည်ပါလဲသိတယ်နော်အဲ့တော့ကျမတို့ကဖခင်ကိုအမတုပါနဲ့ အဲ့ဒါဆရာမရဲ့ဟိုအဲ့ဒါတွေကကျွန်တော်တို့ပြောရတာအဲ့ဒါဘယ်လိုပြောရမလဲဆိုတော့ဒဏ္ဍာရီဆိုသွားဖြစ်ပဲဆရာမကြီး ဟုတ်ပြီအဲ့ဒီဒဏ္ဍာရီလိုဟာမျိုးကိုကျမတို့တက်တည်ပြနိုင်ရင်ဆရာတို့ဘာပြောမလဲဒဏ္ဍာရီလိုဟာမျိုး တက်တယ်ပြတယ်ဆရာမကြီး ကဲကျမအခုပြောမယ် ဘယ်နဲ့ဆင်းဖန်သေးခဲ့လဲ ကဲအခုကျမပြောမယ်ကျန်းစာထဲမှာ ကျွန်တော်ထပ်မေးအောင်မယ် ထပ်မေးမယ်နော် ပြောပါနော်မေးလေတလွဲတွေမေးတော့ လူတွေပေါ်မှာဘယ်သူကကျေးဇူးပြလဲ ဘာလဲ အဲ့တခုပေးကြော ဘာလဲ ထာဝရဘုရားနဲ့စေတမန္တနဲ့လေကျေးဇူးပို့ပြတယ်ကျွန်တော်လောကကြီးမှာ ဟာဖျားသခင်ကများတာဗော အမေကလားသဝဲ
သိကြစဉ်းစားပြီးတော့ကျွန်တော်ပြော ဟာဖျားသခင်ကနော်ဒီစားစရာအပင်တွေလည်းဖန်ဆင်းပေးတာမြေကိုလည်းသူရေရောက်ကနေဖော်ထုတ်လာပေးတယ်ဒီကဘာအတွက်ຫນွေမိုးဆောင်ဖြစ်ဖို့အတွက်နေတို့လာတို့ထားပေးတယ်နော်လေနော်ကျမတို့ရှူဖို့လေကိုဒုတိယနေ့မှာလုပ်ပေးတယ်နော်ကျမတို့အတွက်ရေကိုပေးတယ်မြေကိုပေးတယ်အတိညာကိုပေးတယ်